ကံကောင်းရတော့ကျွန်တော်အယူအဆဆုံးပြောရင်တော့အရန်ထိုက်တန်နေထိုက်တန်နေပေါ့ထိုက်တန်နေဆိုတော့ဘာလို့လဲဆိုကျွန်တော်တို့ထားပါတော့လေကျွန်တော်တို့တော့မပြောတော့ပါဘူးလူတွေအကုန်လုံးကတော့ဟိုပင်မန်းတာတော့အကုန်လုံးလေးပါပင်မန်းကြပါမယ်ဒါပေမဲ့ခွေးလေးတစ်ကောင်ကဟိုဒီလိုမျိုးလူတွေဖန်တီးထားတဲ့အရာတစ်ခုမှပါဝင်ပြီးလှူရှားပြီးတော့လူတွေစိတ်ကျဉ်တတ်အောင်သူအစွမ်းကုန်ကြိုးစားထားတာသိလားအဲ့အတွက်ရကိုရသိတယ်ဒီနေ့ကဘိုရိုဖုန်းကနေပြီးတော့ကျင်းပပွဲလေးပေါ့နော်ကျွန်တော်ဘိုရိုဖုန်းအမ်ဘက်စတာတယောက်အနေနဲ့တက်ရောက်ပြီလားဟုတ်2018ခုနှစ်ကလေးကဒီဟိုယူဇနာပလာဇာမှာဘိုရိုဖုန်းဆိုင်ဖွင့်တာလေအဲဒီဆိုင်ဖွင့်တဲ့ပွဲမှာကျွန်တော်ဖဲကျိုးဖြတ်တယ်အဲ့ဒါနေစသီးတာပေါ့အခုဆိုရင်6နှစ်ရှိပါပြီဘယ်လိုပြောမလဲအရင်ကတည်းကလည်းဘိုရိုဖုန်းသုံးတယ်ကျွန်တော်ကအဲ့လို accessory ဆိုရင်ဘယ် brand မှညာ brand မှအဲ့လိုမျိုးမသိဘူးအဲ့ဒီချိန်ကလေးကဘိုရိုဖုန်းကကျွန်တော်ကိုအမြဲတမ်းလာတိုင်းအဲ့လိုမျိုးလက်ဆောင်လေးပို့ပေးတယ်အဲ့လေးတုံးဖြစ်တယ်တုံးဖြစ်တော့နောက်ပိုင်းကျတော့အဲ့ဒီဟာလေးကဥမာထားပါတော့လေဟိုကိုလိုအပ်လာတဲ့ချိန်ဆိုရင်တခြား brand တွေကိုမသိတော့ဘူးဘူဖုန်းမဲ့သွားပွဲတယ်အဲ့လိုပေးရဈေးနှုန်းထက်ကိုတာလုံတဲ့ quality ကိုခံစားရမှာဟုတ်ဥမာဟုတ်ကဲ့ခင်ဗျအစောနောက်ပြောခဲ့တဲ့လိုမျိုးဒီ brand ကလည်းတကယ်လည်းကောင်းတယ် quality ပိုင်းလည်းတကယ်ကောင်းတယ်ဈေးနှုန်းကလည်းအသေးသေးရှိတယ်အဲ့ဒီခါဒီလိုမျိုး brand ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် ambassador လုပ်ဖို့ဟိုဆုံးဖြတ်ဖြစ်သွားပြီ။2024မှာလည်းကျွန်တော် MSR ဖြစ်နေပဲဆက်ပြီးတော့အလုပ်လုပ်မှာအဲ့ဒီခါကျရင်ဒီ commercial video တွေ photo shoot တွေအများကြီးဖြစ်သွားမှာပါဟုတ်။ပရိသတ်တွေလည်းယုံကြည်နဲ့စိတ်ချလက်ချနဲ့ဒီ Bolofon brand ကိုဝယ်ယူသုံးဆွဲနိုင်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောချင်ပါခင်ဗျာ။ပြီးတော့ဟိုမတွေ့ရတဲ့ပရိသတ်နဲ့မတွေ့ရချင်ဘူး။ပရိသတ်တွေလည်းအရင်တတိရတယ်။ဟိုအရင်လိုအချိန်ဒီမှာအမြန်ဆုံးပြန်တွေးချင်နေပြီဟုတ်အကယ်ဒမီတွက်နဲ့ပတ်သက်တော့ဟိုဘယ်လိုပြောမလဲကျွန်တော်အရင်အနုပညာနဲ့ပတ်သက်တာတော့ကျွန်တော်အရင်နေပါသေးတယ်အနုပညာအရေးသွေးပေါ့လေအရင်နေပါသေးတယ်ဒါပေမဲ့ဒီကားလေးကိုပြိတက်တွေကြိုက်နေတယ်ဒီကားလေးကိုပြိတက်တွေကြိုက်တယ်အားပေးတယ်ဆိုတော့ကျွန်တော်အရင်ပြောနေတခြားအကယ်ဒမီဘာတွေဘာမှမစင်တော့ဒီကျွန်တော်ရိုက်ခဲ့တဲ့ကားလေးကိုပြိတက်တွေကြည့်ပေးတယ်ရုံမှာလည်း၄ဘတ်ထိပြခဲ့ရတယ်ဆိုတော့အခါကျကျွန်တော်အရန်ဝမ်းတာတယ်အဲ့ဒါနဲ့လည်းကျွန်တော်တို့ကအကုန်ပြည့်ပါအကယ်ဒမီရတယ်လို့ပဲကံကောင်းလေးနဲ့ကြတော့သူနဲ့မရိုက်ခင်မှာကျွန်တော်ကံကောင်းကလေးလေးပေါ့နော်သူကနှကောင်ရှိတော့အငယ်လေးနဲ့အကြီးလေးအဲ့တော့အဲ့ကလေးလေးကိုထားပါတော့လေဒီမတိုင်ခင်မှာလွန်ခဲ့တဲ့6လလောက်ဖြစ်မှာပေါ့အဲ့ဒီချိန်တော့ကံကောင်းကရောက်ရိုက်ဖို့အတွက်ကိုကျွန်တော်ကိုလမ်းပြတော့ကျွန်တော်ကဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီခွေးလေးကိုရွေးချယ်ရမယ်ရွေးချယ်အခါကျရင်မြမခွေးလေးနဲ့ဆိုရင်လူတွေကပူပြီးကြည့်နိုင်မှာပူပြီးဟိုရင်ထဲထိတယ်မဟုတ်ရယ်ဆိုတော့အခါကျတော့မြမခွေးလိုက်ရှာမယ်ဆိုတော့ကျွန်တော်လမ်းမှာတွေ့တဲ့ကောင်လေးတကောင်ကျွန်တော်အိမ်မှာခုံမွေးလာတယ်ခုံမွေးပြီးတာနဲ့တဖြည်းဖြည်းအရွယ်ရောက်လာတယ်ကျွန်တော်ပြီးရတယ်ကျွန်တော် overseas မှာကျွန်တော်ရိုက်ကြရှိတော့ကျွန်တော်ဟိုဘက်သွားတယ်သွားချိန်မှာဒီဘက်မှာ trainer နဲ့ကျွန်တော်အက်ခဲ့တယ် trainer ကရုပ်ရှင်ရိုက်ခါနေမှာ trainer ကဟိုဘိုင်းကောင်နဲ့လုံးဝအဆင်မပြေဘူးတဲ့ဒီကလေးကကျွန်တော်မွေးခဲ့တဲ့ကလေးကသူကအရန်ကြောက်တာလူအရန်ကြောက်တော့ဟိုအတန်လေးနည်းနည်းကျဲကမဝက်ပြီးနေတာအရန်ကြောက်တော့ဘလို့မှအစင်တင်ပေးရအစင်မပြေဘူးတဲ့အဲ့ခါကျတော့သူတို့တခြားအမျိုးသားကိုသူတို့ရွေးမရမှာပေါ့နော်မြမခွေးနဲ့နည်းနည်းဆင်တဲ့ပုံစံမျိုးရွေးမယ်ဆိုတော့နောက်ဆုံးဒီကန်ကောင်းကြီးနဲ့ကန်ကောင်းလေးတွေ့တယ်တွေ့တဲ့အချိန်မှာကျွန်တော်တို့မှထွင်းရမယ့်အချိန်ကအရန်နေပါတယ်ဟိုအချိန်အတိကျတော့မသိဘူးမှန်ရတပတ်နှစ်ပတ်သုံးပတ်ပေါ့ကျန်ပြည့်အပြည့်တလောက်ပဲရှိတယ်အဲ့အချိန်မှာဒရိုင်သားနဲ့ဖုန်းဆက်တယ်ပိုင်နဂွန်ခွေးနဲ့မင်းနဲ့ကမစရီမီးဖို့လိုတယ်အဲ့တော့ဒီကလေးမွေးတာကျွန်တော်အိမ်မှာလည်းတိတဲ့တိုင်းအကောင်လေးကပါစုံစမ်းစီနေဟဲ့နော်ရိုက်ရလည်းနှီးတော့မယ်ရိုက်ရက်ကလည်းနှီးတော့မထူးပါဘူးမွေးမယ်ဆိုကလေးလေးအငယ်လေးကိုကျွန်တော်အိမ်မှာခုံပြီးတော့မွေးတယ်မွေးပြီးတော့3 4ရက်5ရက်ပေါ့မွေးပြီးတာနဲ့အချီနဲ့အဲ့ချိန်မတွေ့ရသေးဘူးဘာလို့လဲဆိုကန်ကောင်းကြီးလေးကအဲ့ချိန်မှာတော့သူကအရင်နေမကောင်းဖြစ်နေတာဆရာလေးလည်းအရင်စိတ်ညစ်တယ် driver တွေရောအကုန်လုံးစိတ်ညစ်တယ်ဘာကြောင့်လဲဆိုသူကအဓိက main character ဖြစ်နေတော့main character ဖြစ်နေတဲ့အချိန်ကျတော့သူကနေမကောင်းဖြစ်တော့အကုန်လုံးကလည်းစိုးရင်ကြတယ်ဒီရုပ်ရှင်ရိုက်ဖို့အတွက်ကိုပြီးတော့ကံကောင်းကြီးစပြီးတော့နေကောင်းခါစားပြုလာအချိန်မှာရှူသိမ့်မှာကျွန်တော်တို့အချိန်အားသလိုတယောက်နဲ့တယောက်ကမစင်မိအောင်ကံကောင်းကြီးကိုအစာခေါ်ကြွေးတာမဟုတ်ကြွေးတာသူနဲ့ကစားတာတွေလုပ်တယ်သူကအရန် smart ဖြစ်တယ်တော်တယ်ပြီးရင်ဟိုအစာပိုင်းတော့သူတိတ်နားမလဲနောက်ပိုင်းကျတော့သူနားလဲလာတော့မသိဘူးအစာပိုင်းဆိုဖုန်ကြီးကခေါ်တယ်ကံကောင်းရေအနောက်လိုက်ခဲ့ဆိုရင်သူသွားကျင်နေရသွားသူကလူအရန်ချစ်တာတွေးတဲ့လူနောက်ပါသွားတယ်ဆိုတော့ရုပ်ရှင်ထဲမှာသာကြီးတဲ့အချိန်ကျရင်အရန်လွယ်ကူတယ်ပုံမှန်အရန်ရိုးရှင်းတဲ့အစင်းလေးဒီဖုန်ကြီးနောက်နေခွေးလေးလိုက်တယ်ဆိုရင်အစင်းနောက်မှာ
နေပူအောင်မှာ3-4နာရီခြာရတယ်ကြီးရမယ်လို့20စက္ကန့်30စက္ကန့်လောက်ကြီးဖို့အတွက်တော်တော်ခက်ခဲခြာရတယ်လူမမှုတော်မှာအဲ့ဒီလားသူတို့ရိုက်လို့လည်းမရဘူးစူလို့လည်းမရဘူးသူမှနားမလဲတာသူတလောက်လုံနိုင်ကိုအရန်ကိုကိုတွေကဝမ်းတာနေပြီဆိုတော့အခက်ခဲတွေကအများကြီးရှိတယ်နောက်ပိုင်းကျတော့ရိုင်းရိုင်းနဲ့တန်ဝန်စင်ဖြစ်လာအဲ့ဒီနောက်ပိုင်းမှာရုပ်ရှင်ကပြီးရတယ်ကျွန်တော်နိုင်ငံခြားသွားရမှာဖြစ်တဲ့အတွက်ချောင်းမလို့ဘလို့ပြောမှန်းသိစိတ်ထဲမှာလေဟိုကျွန်တော်မပြောတော့ညင်ထဲမှာလွမ်းနေတတိရတယ်သူကအဲကျွန်တော်ရန်ကုန်ပြောင်းရအချိန်ဆိုသူနဲ့တွေ့တယ်အကာတွေတွေ့ဖြစ်တယ်သူတွေ့ရအချိန်ဆိုပြောတယ်အခုကိုစိတ်ချတာ driver တွေကခွေအရန်ချစ်တဲ့လူတွေဆိုတော့သူတို့မွေးတာဖြစ်တဲ့အတွက်အရန်ကျွန်တော်အရန်ပျော်တယ်အစားကကျွန်တော်ကန်ကောင်းကလေးရောကန်ကောင်းကြီးရောကျွန်တော်မွေးချင်တာလက်ရှိချိန်မှာကျွန်တော်ဒီမှာချိန်လုံးမရှိနိုင်ဘူးသူတို့ကျွန်တော် view မစိုက်ပေးနိုင်ဘူးဆိုတော့ကိုထက် view စိုက်နိုင်တဲ့လူရှိတဲ့အတွက်ပုံပြောဝမ်းတာလားဟုတ်ကံကောင်းကြီးကတော့ကျွန်တော်အယူအဆဆုံးပြောရင်တော့အရန်ထိုက်တန်နေထိုက်တန်နေမော့ထိုက်တန်နေဆိုတော့ဘာလို့ဆိုကျွန်တော်တို့ထားပါတော့လေကျွန်တော်တို့တော့မပြောတော့ပါဘူးလူတွေအကုန်လုံးကတော့ဟိုပင်မန်းတာတော့အကုန်လုံးနှီးပါပင်မန်းကြပါဒါပေမဲ့ခွေးလေးတကောင်ကဟိုဒီလိုမျိုးလူတွေဖန်တီးထားတဲ့အရာတစ်ခုမှပါဝင်ပြီးလှူရှားပြီးတော့လူတွေစိတ်ကျဉ်တတ်အောင်သူအစွမ်းကုန်ကြိုးစားထားတာဒီလားအဲ့အတွက်ရားကိုရားသိနေကျွန်တော်ကတော့ဒါတော့ဟိုပါဘို့လေကျွန်တော်အမြင်ပေါ့လေကျွန်တော်တအူးတန်းမြင်ပေါ့ကျွန်တော်တလိမ့်ဆန်လဲချစ်တယ်ပြီးရင် तू ဘလောက်ပင်ပန်းခဲ့တယ်ဆိုတော့ကြောက်တယ်တချို့စင်းနေဆိုရင် तू ကျွန်တော်တို့ဟိုဂျောက်ကြီးထက်မှာတွားရိုက်ရစင်းရှိတယ်အဲ့စင်းမှာ तू ခြေထောက်လေးနာသွားတယ် तू ပြင်းရင်လည်းအဲ့လိုခြေထောက်ညက်သွားတာခြေထောက်ညာတော့ तू ဟိုအဲ့လိုထန်းစင်တဲ့ကိုထန်းပြီးတော့တောင်ပေါ်ခွန်သိရတယ်ဒီလိုမျိုး तू အတွက်အခက်ခဲဖြစ်ခဲ့တဲ့ဟာတွေအများကြီးရှိတယ်ပြီးတော့အထက်မှာ तूလူတွေထက်ကိုအရန်ကိုသူပင်ပန်းခဲ့အရာကြီးရှိတယ်ဟိုရုပ်ရှင်ကြည့်ပြီးရလူလည်းသိမှာပါသူဘယ်လောက်ထိထူစားခဲ့ဆိုတော့အဲ့တော့သူ့ရလည်းရားစေခြင်းလဲမန္တာဘောမန္တာဘောသူရားတင်တယ်လေဒါပြီးရင်ဟိုဒီမြန်မာနိုင်ငံရဲ့ဟိုဘယ်လိုပြောမလဲမတ်တိုင်တစ်ခုဆိုလည်းဟုတ်တယ်သူ့အတွက်လေနော်ခွေးလေးနဲ့တစ်ခါမှကြော်လို့ဟိုမြန်မာသမိုင်းမှာကြည်လဲမကြည်ဘူးခဲ့ဟိုကြည့်ဘူးခဲ့ဟာဆိုတော့တကယ် main ပုံစံနဲ့ရိုက်ထားမှာမဟုတ်လေဒီတိုင်းပါယုံလေးပဲသူကကြတော့ကားနံပါတ်ကိုကန်ကောင်းတယ်သူ့နံပါတ်ကြီးအဲ့လို့ဆိုတော့တတိယတော့ဗောအခုကျွန်တော်ပြန်လာဆိုရင်ကျွန်တော်ခွေလေးဆိုရင်လေဟိုဘယ်လိုပြောတွေးတာနဲ့လုံးဝသေးတွေပါထွက်တယ်အဲ့လောက်တိအောင်တခြားကလေးတွေအကုန်လုံးကြောက်အလုသမားတွေနဲ့ပဲထားခဲ့ရဖို့လေအေးကိုကလည်းအလုလုံးနေရတော့သွားလိုက်လာလိုက်တော့ရှိတော့ဗောဒါမှ24နာရီအဲ့ဒီမက်ဆေ့ချ်နေရောငါကလေးပါစားလဲသူတို့ဘာလုံးနေလဲအခုကြောင်မလေးဆိုရင်သူနေမကောင်းအဆုံမကောင်းပြောတယ်အဲဆေးရုပ်တင်ထားရအခုဆိုတော့ကိုမွေးထားကိုမွေးထားတဲ့ကလေးလိုပဲကျွန်တော်ကလေးရဘလို့ဖြစ်မလဲတော့မသိဘူးအခုတလိမ့်ဆိုင်နေတာကိုဒီလိုမျိုးတကူဖြစ်ပြီဆိုရင်စိတ်ထဲမှာမကောင်းဒါကျွန်တော်မှမဟုတ်ပါဘူးမွေးတဲ့လူတိုင်းကိုဖြစ်တာဒါတော့ဟိုကျွန်တော်ဘလို့ပြောမလဲချစ်တဲ့လူကတော့ဟိုတမုတ်ဖြတ်တာမဟုတ်လိုချင်တဲ့လူကလည်းရှိမှာပေါ့လေတော့သူတို့လိုဖို့သူတို့ရဖို့တော့သူတို့အဆွမ်းကိုစူးစမ်းကြမှာပဲဆိုတော့ဒီဟာအတွက်တော့ကျွန်တော်တော့ဘယ်သူမှအပြစ်မမြင်ဘူးဟုတ်ချစ်လို့ပဲဝယ်တော့ဗောမချစ်မဝယ်ဘူးဟုတ်တယ်မလားချစ်လို့ပဲပတ်စံပေးဝယ်တာတော့အဲ့လိုပေးဝယ်လူတာမှဟိုကျေးဇူးတင်ရမှာသူတလိမ့်ဆန်ချစ်လို့ချစ်လို့ဝယ်တာမချစ်တဲ့လူဆိုမဝယ်ဘူးဟုတ်ခလေးတဲ့အကုန်လုံးကျွန်တော်စမွေးကြတယ်ကျွန်တော်နိုးတိုက်အရွယ်မှာမွေးတာကျွန်တော်ကိုယ်တိုင်နိုးတိုက်ပြီးမွေးတာနိုးတိုက်တယ်ဆိုတာနိုးဘူးနဲ့တော့အဲ့လိုမွေးခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့တကောင်နဲ့တကောင်ကဟိုငယ်ကတည်းကတူတူနေလာခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုအော်အတိုက်ခိုက်ဖြစ်တာတော့မရှိဘူးကျွန်တော်ကမြန်မာနိုင်ငံသားပဲမြန်မာနိုင်ငံမှာပဲနေမှာပြီးရင်မြန်မာနိုင်ငံအလုပ်တွေပဲဦးစားပေးလို့မှာလက်ရှိချိန်မှာတော့ဟိုမှာလက်ခံတဲ့ဟာတွေကကျွန်တော်ထောင်မချခင်တဲ့ဟိုမှာလက်ခံတာဟာတွေဒီဟာတွေကျွန်တော်အခုဖြတ်ပေးနေတာပေါ့လေနော်အဲ့ဒါကြောင့်အဲ့ဒါပြီးသွားလဲဒီနိုင်ငံမှာပဲကျွန်တော်လှုပ်လို့မဟုတ်ဘူးအစားအစာကြရမှာအရာတိုင်းကယူဆိုင်တယ်ပြီးတော့ကိုမြန်မာတွေကိုဟိုပို့ပြီးတော့လေးစားအောင်ပို့ပြီးတော့နေရာရအောင်အဲ့ဒီအတွက်ပဲကျွန်တော်ကြိုးစားတယ်ဟုတ်ပရိသတ်တွေအားလုံးလည်းဟိုအရင်တတိယနေပြီအကုန်လုံးလည်းဟိုအရင်လိုအခြေအနေအေးချမ်းချမ်းလေးဖြစ်နေတဲ့အခြေအနေမှာအမြန်ဆုံးပြန်ပြီးတော့ဆုံတွေ့ခြင်းနေခင်ဗျာ